ရှင်းနေပြပြီးလေကဟိုရင်လုံးဝမစင်စားတော့အသက်ကြောင်ပြီးတော့အခုမမဆာကလည်းဟိုတက်တက်စားမင်းသမီးကြောပုံစံမျိုးဖြစ်သွားတာလေအဲ့ဒါဟိုဘီဖြစ်သွားတဲ့ခါကျတော့လည်းကိုယ့်အသက်တွေမှန်တိုင်းမဖြစ်ဘဲကောင်းနေပဲပေါ့နော်အတော့မမှီတယ်လို့မမှီတယ်လို့ပါပဲမှတ်ထားတယ်လို့မမှတ်ထားဆိုပါပဲလို့နောက်တစ်ခါအသက်လာမေးလဲဟိုဘယ်လိုရမလဲအဲ့လိုပဲဖြစ်ပါပါဘာမှမဟုတ်ပါအဲ့တော့ဆက်ရှင်နဲ့ပြေးဖို့တရက်လို့နေရမမဆောင်ပါလို့ဆက်ရှင်နဲ့ပြေးပြီးလေဟိုဟိုရင်လုံးဝမစင်စားတော့အသက်ကြောင်ပြီးတော့အခုမမဆောင်ကလည်းဟိုတက်တက်စားမင်းသမီးကြောပုံစံမျိုးဖြစ်သွားတာလေအဲ့ဒါဟိုဖြစ်သွားတဲ့ခါကျတော့လည်းကိုယ့်အသက်တွေမှန်တိုင်းမပြောရကောင်းနေပဲပေါ့နော်အဲအဲ့လကားစားလာပါလို့အဲ့တော့အသိမင်းကြောက်မှလည်းကြောက်လို့ပါလို့ဘာမှလည်းမစင်စားလာပါဘူးအဲ့အတွက်လည်းဟိုဘယ်လိုပြောမလဲအသက်မေကြီးတိခန့်ပါလို့ပြောချင်ပါတယ်ကိုကအမြဲတမ်းကိုယ့်ဘေးသက်တွေကအခုမှအားပေးတာဆိုတော့လေမမဆောင်အခုမှဟိုဘယ်လိုပြောမလဲနှစ်နှစ်လောက်ပဲရှိသေးရဲ့ဆယ်လီတယောက်ဆောင်ပုံစံမျိုးဖြစ်သွားတာပေါ့နော်ဟိုကတော့တယောက်ဆောင်မင်းသမီးပေါ့အခုကျတော့ဆယ်လီတယောက်ဆောင်ပုံစံမျိုးဖြစ်သွားတဲ့ခါကျတော့သူတို့တွေကလည်းအရန်ချစ်သွားကြကိုယ့်အသက်ကိုတိတ်မပြောသေးဘူးလေနော်ဟိုဘန်ကောင်းမှဆိုလို့ရှိရင်ကြောင်ညာရိုက်လို့ရှိရင်လေအဲတတော်ကိုလေတတော်ကိုလေဟိုဘယ်လိုပြောမလဲမောင်လေးအငယ်ဆုံးတော့ရှိတဲ့သူတွေကလေကိုယ့်ကိုလေအဲ့လိုမျိုးစိန်ဆဲသီးတွေအဲ့လို Royals နာကြီးတွေ Surprise တွေတိုက်တာအသူတို့ကလည်းအဲ့လိုချစ်ပေးကြပါတော့အဲ့လိုပြည့်စုံတဲ့ရှိလေးဝယ်ကိုကအများအားဆက်ရှင်းနေပါပဲလို့အဲ့ဒါပြောချင်တာပါတော့အဲ့တော့ဘာပဲဖြစ်ဖြစ်ဟိုမမဆောင်အခုမှပေါ်လာဆိုတော့လေဟိုဘာပဲဖြစ်ဖြစ်ကိုယ့်ကိုအဲ့လိုမျိုးပေါ့နော်ချစ်ဖို့ကောင်းတယ်မမဆောင်ကိုချစ်ပေးကြတဲ့ပြည့်စုံတဲ့အကောလုံးမမဆောင်ကအထူးပဲကျေးဇူးတင်ပါတယ်လို့ဟုတ်အဲဘယ်လိုပြောမလဲဟိုမမဆောင်ကတော့ချစ်တော့ချစ်ကြတယ်ကိုကမမှတ်မိတော့ဘူးအဲ့လိုမျိုးပေါ့နော်ချစ်ပေးတဲ့လူတွေကတော်တော်များများချစ်ပေးကြပါတယ်ဟိုဘယ်လိုပြောမလဲဟိုကိုကတော့ဟိုဘယ်လိုပြောမလဲအဲ့လိုမျိုးရောတေချာမှတ်ထားတော့မရှိဘူးဟိုအဓိကတော့ဟိုပြောမလဲအဓိကတော့မိတ်ဆွေစင်မိတ်ဆွေမှန်ပေါ့နော်ဟိုလိုမျိုးကြီးပကကနပုံစံမျိုးထက်ဟိုလေဟိုကားကြီးပေးလိုက်တာတော့ဘယ်လိုပြောမလဲအိမ်ကြီးပေးလိုက်တာတော့အဲ့လိုမျိုးတွေကအမမကတော့အမကံကောင်းလို့လားမသိဘူးအာရှိရှိရှိလာနိုင်တယ်ပေါ့နော်ဒါပေမဲ့အမအဲ့ဒါတွေကိုတိတ်ပြီးတော့ကောင်းလည်းမရှိဘူးအဘယ်ဟာဖြစ်ချမ်းသာရမ်းချမ်းသာခြင်းနဲ့သူများကြီးရခြင်းနဲ့ဆိုရင်အာရခြင်းမှရမှာဘာမှမလို့ခြင်းဆိုလို့ရှိလို့ရှိရင်ကိုရခြင်းလည်းရအောင်ပါလေဟိုကို့မှအဓိကကို့မှအရေးချင်းဘယ်လောက်ရှိလဲရှိလို့ရှိရင်တော့ရမှာပဲဒါပေမဲ့အမအဲ့ဒါတွေကိုမလို့ခြင်းအမလို့ခြင်းတာဟိုချက်ချင်းမြတ်တာပေါ့နော်လူတယောက်ကဟိုဘယ်လိုပြောမလဲမဆောင်ဟိုလေဟိုဘယ်လိုပြောမလဲဥပမာတင်မောရဲမှလေဟိုဘယ်လိုပြောမလဲတိုက်တန်းနေလို့မျိုးလေဟိုသူ့ကိုယ်သူအသေးခံပြီးတော့ကို့အသက်ရှင်အောင်ဟိုဘယ်လိုပြောမလဲလုပ်ပေးတဲ့လူကတော့ကဘာပေါ်မှာနှစ်ယောက်ထောက်တော့ရှိမယ်ထင်တယ်သူများရဲ့ရောကြုံရင်ကြုံအားချင်မှာချင်မှာကို့မှာတော့အဲ့လိုနှစ်ယောက်တော့ကြုံရင်ကြုံအားမှာပေါ့နော်အဲ့လိုမျိုးလူတွေကိုမတော့ပို့တံပို့ထားတယ်ဟိုပထမဟိုကားကြီးပေးလိုက်တာတော့အဲ့လိုမျိုးပေါ့အိမ်ကြီးပေးလိုက်တာတော့အဲ့ဒါတွေကတော့အမားမှအများကြီးပဲပြောဟိုင်လေအများကြီးပဲအမားတို့ကအဲ့လိုမျိုးတွေသွားပေးဟိုဘယ်လိုပြောမလဲယူလိုက်တာတော့အဲ့လိုလက်ခံလိုက်တာဆိုအမားတို့ရဲ့ဂုဏ်သိက္ခာတွေလေဟိုမမဆောင်ရဲ့ဂုဏ်သိက္ခာပေါ့နော်သူများတွေကိုရည်ညွှန်းပြီးပြောတာမဟုတ်ပါဘူးတချို့ကလည်းချစ်လို့ပေးကြတာလည်းရှိတယ်ပေါ့နော်ဟိုအဲ့လိုမျိုးတွေယူကြပါအလိုမမဆောင်အနေနဲ့ပါကိုလိုမျိုးကိုတယောက်တည်းအနေနဲ့ကြတာလေကိုအဲ့လိုမျိုးတွေလက်ခံလို့လည်းမရဘူးကားကြီးပေးလိုက်တာတော့အိမ်ကြီးပေးလိုက်တာလက်ခံလို့မရဘူးဒါပေမဲ့အဲ့လိုမျိုးပေးမဲ့လူတွေအများကြီးပဲရှိပါတယ်လို့အဲ့တော့ယူမဲ့နေရတော့တနေ့တနေ့ကျရင်တော့ယူမှာပေါ့နော်အခုတော့ဆက်တော့လက်မခံရသေးဘူးအဲ့တော့ဟိုတနေ့ကျလို့ရှိရင်တော့ယူမယ်လို့ပဲပြောချင်ပါအခုတော့ဆက်တော့လက်မခံရသေးဘူးကိုတကယ်နေလားငါလားကြာမှာပေါ့နော်အဲ့တော့ကြာမှာပဲကိုဟိုတက်တက်မမတ်အာဟိုဘယ်လိုပြောမလဲသူများရဲ့ပစ္စည်းအားအလကားလို့ခြင်းလို့မရအောင်လေအဲ့တော့သူများရဲ့ချက်ချင်းမြစ်တာတော့လက်ခံမှာယူလို့ရတာဆိုတော့ကိုအိမ်သိန်းဟိုဘယ်လို5000နဲ့အိမ်ကြီးလာပေးလဲလေကိုယူချင်မှယူမယ်ဒါပေမဲ့တနေ့ကျရင်တော့ယူချင်ယူမှာပေါ့နော်အဲ့လိုမျိုးဆိုတော့လေဟိုဘယ်လိုပြောမလဲဟိုကိုအဓိကလေခဏမမဆောင်ပြောသူတို့ပဲမိတ်ဆွေစိတ်မိတ်ဆွေမှန်ဆိုတာအသက်80ပြည့်သွားတော့မှ9ယောက်တွေ့ဖို့မလွယ်ဘူးလေအခုမမဆောင်ကကြတော့ဒီကိုအနေထားမှာကြတော့ကိုမိတ်ဆွေစိတ်မိတ်ဆွေမှန်ကအနည်းဆုံး3ယောက်လောက်တွေ့လိုက်ပြီဆိုတော့မမဆောင်ကအကောင်းဆုံးလူလို့ထင်တယ်ဒါပြီးတော့ဆိုတော့မမဆောင်ခဏပြောသူတို့ပဲဟိုမိတ်ဆွေစိတ်မိတ်ဆွေမှန်ပဲလိုက်ရှာကြပါလို့ဟိုလူတွေတော့အယောက်တန်းနဲ့ချီပြီးတွေ့မယ်လူဦးရေ9000လောက်တော့တွေ့မှာပေါ့နော်ဒါပေမဲ့အဲ့ဒီထဲမှာကိုအတွက်လေဒီရွယ်တိပေါ့နော်3ယောက်တွေ့ခဲ့ပြီဆိုလို့ရှိရင်ကိုအဲ့ဒါလေးကိုဖျားလေကိုကစိတ်ထားကောင်းလို့တီလာမြဲလို့ကို့အပေါ်ကိုဖျားနေပြီးတော့ဒီလူတွေကိုပြပေးတာပေါ့နော်အဲ့ဒါကိုအရန်ခံကောင်းလို့အခုမှ3ယောက်လောက်မိတ်ဆွေစိတ်မိတ်ဆွေမှရှိရပေါ့နော်ရှိရအတွက်ကြောင့်မဟိုဘယ်လိုရောမလဲကို့ကို့ကိုတော့ကို့ကန်ကောင်းတဲ့လူစီးနေမှာပါတယ်လို့ထင်တယ်အဲမမဆာတော့ဟိုပါပေါ့နော်မွေးနေရတော့အစုံနေရအစုံတော့လူွားမယ်ပေါ့အဓိကဟိုဘယ်လဲရခိုင်ပြည်နယ်လားရခိုင်ပြည်နယ်ကမုံတိုင်း
ခံစားနေရတဲ့သူတွေပေါ့နော်မုံနိုင်တဲ့ခံစားနေရတဲ့လူတွေမမဆောင်တော့ဟိုပါပေါ့ဟိုမမစားဟိုပါဟိုမှာ30လူခဲ့တယ်ဒီနေ့30ထပ်လူမယ်30-50ပေါ့နော်နောက်တော့တခြားဟိုလက်ဦးဆရာတွေဖြစ်တဲ့အဲဆရာ3ပါးပေါ့နော်အဲဆရာ3ပါးကိုလည်းမမစားဟိုပါလှူမှာဆိုအလုံးပေါင်း300လောက်တော့ဒီနေ့လှူမယ်ဟုတ်အဲဒီထဲမှာဘုန်းကြီးကျောင်းလည်းလှူမှာပါပါလေရှင်ဥဒ္ဓမစာရင်လိုက်လည်းလှူမှာပြီးတော့ဝီလက်တွေကမမစားအောင်ဒီမှာလေးပတ်စံပန်းစည်းတွေရောမမစားအောင်အမှတ်တရပို့ပေးကြရပေါ့နော်အဲ့ဒါတွေလည်းမမစားဟိုလက်ရှိနာမကျန်းဖြစ်နေတဲ့ဟိုဒရိုက်တာ2ယောက်ပေါ့နော်ဒရိုက်တာ2ယောက်ဒရိုက်တာနဲ့ DA ရရဲ့နောက်ဒရိုက်တာတယောက်လည်းခုညတောင်းတာဒရိုက်တာ2ယောက်ကိုမမစားအောင်ဟိုလှူမယ်ပေါ့နော်ဝီလက်တွေပေးထားတဲ့ဟာတွေတော့အဲအဲ့လိုမျိုးပါဟိုမမစားတော့ဟိုပြောမယ်ဟိုကိုဒီလိုမျိုးပေါ့နော်ရခိုင်ကမုံတိုင်းနဲ့ခံစားနေရတဲ့လူတွေကိုလူသူအတွက်ကြောင့်အယံ PD ဖြစ်မိတယ်ကိုတိလေးရောက်လဲသွားပြီးတော့မမစားလှူခဲ့တာဆိုတော့လေမမစားအဲ့လိုမျိုးပျော်ရွှင်ခဲ့တာပေါ့နော်အဲ့ဒီအတွက်လဲဟိုဘယ်လိုပြောမလဲမမစားအလုံးတွေငါဝါတယ်ချွန်ညာရေးတွေငါဝါတယ်အဲဘယ်လိုပြောလုပ်ငန်းရှင်တွေမမစားအများကြီးကျေးဇူးတင်ပါတယ်ဟိုအဲကိုလည်းဒီလိုမျိုးလှူခွင့်ရတဲ့အတွက်ကြောင့်လဲဒီသိန်းတရာလှူဖြစ်တယ်ပေါ့နော်အဲ့အားတွေကလဲမမစားကိုချစ်ဝါပေးတဲ့ပရိသတ်တွေရှိနေလို့အာချွန်ညာလုပ်ငန်းရှင်တွေငါဝါတဲ့ခါကျတော့ကိုတက်တက်ဟိုဘယ်လိုမလဲကိုအိတ်တွေကစိုက်ပြီးတော့လှူရတာလည်းမရှိတော့ဘူးပေါ့နော်အဲ့တော့ဟိုဘယ်လိုမလဲကိုဗာပဲဖြစ်ဖြစ်ပျော်ရွှင်စရာကောင်းတဲ့မွေးနေ့ပွဲလေးဖြစ်ခဲ့ပါလေကိုပေးသက်တွေပေးတဲ့အာအနုပညာကြီးတွေကိုပြန်ပြီးတော့လှူခွင့်ရအတွက်ကြောင့်အာမမဆောင်ကတော့အရန်ကို PD ဖြစ်ပါလေဟုတ်